ါပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့တူအကစားသတင်းတွေကိုလည်းရှုစားကြရမှာပါယောဂလက္ခဏာပြင်းထန်တဲ့ကိုဗစ်လူနာတွေကိုကုသပေးနိုင်မှုအတွက်တွေးရည်ကြီးလိုအပ်မှုတွေရှိနေတာကြောင့်ဒီပြန်ကောင်းတဲ့သူတွေအနေနဲ့သွေးရည်ကြီးလှူဒန်းကြဖို့ထက်တဲ့ပိုးတွေးလူနာတွေများလာသလိုအဲ့ဒီထဲမှာယောဂလက္ခဏာပြင်းထန်တဲ့သူတွေလည်းအများအပြားပါဝင်လာတဲ့အတွက်အဲ့ဒီလူနာတွေကိုကူးသပေးနိုင်ဖို့အတွက်သွေးရည်ကြီးတွေလိုအပ်နေပါတယ်။ဒါကြောင့် COVID-19 ကူးစက်ခံရပြီးတော့နေပြန်ကောင်းကဆင်းရုံကဆင်းသောတဲ့လူနာတွေအနေနဲ့သွေးရည်ကြီးတွေလှူဒန်းကြဖို့သွေးရောဂါထုကူဆရာဝန်ကြီးဒေါက်တာရေးမြကဒီ PP ကိုပြောပါတယ်။ solution တရားအနေနဲ့အနည်းဆုံးလူနာခါတူမဲ့ဆိုလို့ရှိရင်2ယောက်3ယောက်ပါလူလို့ရတယ်လေအဲ့တော့တကယ်လို့အသက်ကျန်နိုင်တာပါเนาะတော်တော်လေးကိုအထောက်အပံ့ဖြစ်တယ်เนาะအဲ့တော့ကျွန်တော်ဖိတ်ခေါ်ပါတယ်เนาะဆက်ပြီးတော့ဒီနေကောင်းတဲ့လူတွေကနေပြီးတော့မှတင်ပေါ့เนาะကျန်းမာရေးလည်းပြန်ပြီးဆိုလို့ရှိရင်ကျန်းလုံးကောင်းပါလိမ့်ဆိုလို့ရှိရင်အားကြောက်ကက်ပျက်စီးထားသူတွေတွေ့တူရောဟုတ်ကဲ့ယောဂါရှိတဲ့အသက်ကြီးတဲ့သူတွေ18ဦးကတော့တည်ဆုံတော့ခဲ့ပါတယ်သွေးကြည်ကူးထုံးနဲ့ကုသမှုပေးနေတာဒီလိုပေါ့နော်တို့ယောဂလည်းနည်းနည်းလေးပြင်းထန်နေဒီလိုမှရေခဲပုံးနဲ့ထိုးထည့်ပြီးပို့ပေးမလို့ဆိုဒါမဲ့လေးများ9ရက်နေမှရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ထားပေးတယ်ပေါ့နော်ကျွန်တော်အရေးပေါ်အနေဆောင်ရပေးလိုက်တာပေါ့နော်လက်ရှိအချိန်အထိတော့ COVID-19 ထဲမှာယောဂါပိုးကိုတိုက်ဖြစ်နိုင်တဲ့ antibody ပဋိပစ္စည်းလုံလောက်မှုအခြေအနေကိုကြည့်ပြီးမှတွေးပြီးမဲပေးနိုင်တဲ့မဲဆန္ဒရှင်300ကျော်ကို Scholar Institute အဖွဲ့အပေးတရက်ကိုတင် जा ချိန်2နာရီကြာတင် जा ပေးတာပါ။အော်တိုဘလာ10ရက်နေ့ကနေပြီးတင်နန်းသားစုစုပေါင်း325ယောက်ကိုတင် जा ပေးသွားမယ်လို့သိရပါတယ်။လက်တော်အနေနဲ့ရှောက်လာတွေလက်ခံနေသေးတဲ့အတွက်ကြောင့်မကွေတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်ကတင်းနှံတက်ရောက်လို့တဲ့မဲဆန္ဒရှင်တွေအနေနဲ့ရှောက်ထားနိုင်တယ်လို့လဲမဲဆန္ဒရှင်အသိပညာပေးတင်းနှံရဲ့လက်ထောက်စီမံကိန်းတာဝန်ခံမပိုးဖြူစင်ကပြောဆိုပါတယ်။တင်းနှံပေးတဲ့ Scholar Institute အဖွဲ့အစည်းဟာဥရောပသမဂ္ဂရဲ့ငွေကြေးထောက်ပံ့မှုနဲ့ဆောင်ရွက်နေတာဖြစ်ပြီးမိုင်းဒက်စင်ကနံပါတ်တွေနဲ့နိုင်ငံရေးအရွယ်ချက်ရှိတဲ့မက်ဆေ့တွေကိုပေးပို့နေရရှိနေတာပါအဲ့လိုပို့ရမှာကိုဗစ်လူနာတွေအဲ့လိုရနေပတ်သက်ပြီးတိုင်ကြားသူတရလို့ရှိမှလားအရေးယူနိုင်မယ်လို့မြန်မာနိုင်ငံရဲ့ဘွယ်စိုက်ဘာမှုကင်းဌာနတရားတော်လိုပါတယ်ရဲဌာနအဖွဲ့အစည်းအားတွေလည်းပဲဒီတချူတောင်းချော်ရလို့ပဲရှိပါဘူးကျွန်တော်တို့ဒီတကယ်နိုင်ငံတော်အကြီးအကဲနဲ့ပတ်သက်တဲ့ပြဿနာမျိုးတွေအဲဒီနောက်တစ်ခါဒီနိုင်ငံတော်အရေးကိစ္စနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအဲလိုအရေးကြီးတဲ့ကိစ္စမျိုးတွေဆိုတော့ကျွန်တော်တို့ကတိုက်ရိုက်ဒီတရားလိုရက်တက်ဖွဲ့အနေနဲ့ဆောင်ပြပါတယ်အဲ့တော့ခုနဟိုညီလေးပြောတဲ့အနေထားရဆိုရင်တရားလိုတယောက်ကဘူးကဒါအချိန်မီးဆောင်ရွက်ပြီးမှဖြစ်ပါတယ်အဲ့လိုပို့နေတဲ့နံပါတ်တွေကို DVB ကဆက်သွယ်ရမှာတော့အရင်နေ့တွေကဖုန်းလက်ဖြေဆိုတာမရှိပါဘူးဒီနေ့မှဆိုရင်တော့စပိတ်ထားတာကိုတွေ့ရပါတယ်ဒါနဲ့ပတ်သက်လို့ mind day ဘက်ကို October 17ရက်နေ့ကမေးမြန်းထားပေမဲ့အထက်ကပြန်လည်မဖြေကြားသေးတဲ့အတွက်ဖြေကြားလာမှအကြောင်းပြန်ပေးမယ်လို့ PR ဌာနဘက်ကပြောပါတယ်ပြည်သူလူထုကိုမမှန်သတင်းတွေနဲ့ဖြန့်ဝေပြီးရွေးကောက်ပွဲအတားရအောင်ဆောင်ရွက်နေတယ်အဲဒီဆောင်ရွက်ချက်ကိုရှုပ်ဥပဒေအရတိုင်ကြားနိုင်တဲ့အနေအထားတွေ့ရင်တိုင်ကြားသွားမယ်လို့အာဏာရပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီဗိုလ်လုံးဆောင်ဖွဲ့ဝင်ဒေါက်တာမြွညွန့်ကပြောပါတယ်ဟောကျွန်တော်ဒါလာမှာတော့ရုပ်ောက်ပွဲနိုင်ကြရရှိအတွက်ဘယ်လို့ကမှတော့ဥပဒေနဲ့တော့လုတ်ဆောင်ရင်းကိုကျွန်တော်တို့အားမပေးပါဘူးခင်ဗျာတော့ပြည်သူလူထုကိုအတူပြန်မှန်တရင်းများပေးပြီးတော့တော့ရုပ်ောက်ပွဲမှာမိမိတို့အသာစီးရအောင်ကြိုးစားမယ်ဆိုရင်တော့ဒါပြည်သူလူထုကိုတော်ဟရကြပါလိမ့်မယ်ခင်ဗျာအဲ့တော့ဒီလုံမျိုးကိုကျွန်တော်တို့ရှုံးချပါတယ်ဥပဒေနဲ့အညီကျွန်တော်တို့ပေါ်ထုတ်လို့ရရင်တော့လေကျွန်တော်တို့ဥပဒေကြောင်းအရာတိုင်ကြတော့မှာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတော့နိုင်ငံတော်အကြီးအကဲတွေနဲ့ပတ်သက်ပြီးလူမှုကွန်ရက်မှာသတင်းမှဖြန့်ဝေနေသူတွေကိုအများပြည်သူသိရှိအောင်အစိုးရဘက်ကကြေညာခဲ့ပါသေးတယ်။ကျွန်တော်ထုတ်ဝေအောင်ပါ။စကိုင်းတိုင်းဒေသကြီးကဏီမြို့ကမဲယုံ123ရုံမှာဆရာဆရာမတွေ1536ယောက်ထားရှိဖို့တက်မှတ်ထားပြီးဆရာဆရာမတို့အနေနဲ့တာဝန်ကြရဒေသတွေကိုအော်တိုဘာလ10ရက်နေ့အမီအရောက်လာဖို့မြို့နယ်ပညာရေးရုံးကညွှန်ကြားထားတယ်လို့သိရပါတယ်။အခုလိုလာရောက်ဖို့တက်မှတ်ထားတာဟာဒေသအသီးသီးကလာရမှာဆိုတဲ့အတွက်က
จูดยอชิทาวเนี่ยไม่ยอมมุ่งเรื่องแต่เด็กค่ะเส้นนี้พี่นี่วัวตัวสกายนั่นที่ตาจีเสียมาเป็นขยันกันนี่มีเนี่ยทุก็เป็นในยกกุศลมุมยามานี่นะจ๊ะกูยาวสิยาทีตากันนี่ตาวินจ้ายาทีตากูตัวยาวไหนบุจูดินยองจ้าสาทุกท่าเรือเปลี่ยวสุวาเลยไม่ยอมบุเตนันดูกูรอกันนี่มีมาเอาตัวลักนั่นเส้นคนในยันนี่กันนี่โนมาลาเตยันนี่ที่ปุชาไปเมลูมีเนี่ยก็ไม่ใช่ตุยมูอุชิสัมจ๊ะก็เปลี่ยวสุวาเลยเตนันแต่ยาวเด็กค่ะแค่แต่แค่กูรู้ยี่นั่นเส้นชาวเทปูมาทาวเอตัวนั้นอุชาวไปกว่าท่าสิบุนักข่าวสื่อเนี่ยนักการตัดสินตาสาเร่จะมาอยู่กับจีทนายยงจ้าจะอยู่ได้หลุดสองตัวไม่หลุดตีอะไรขึ้นยาแต่เช้าเส้นเนี่ยเธอจะจีเวอเลยกูจุดเดิมไม่เก่ายังมาอยู่กับเวลีละสองจีตัวเลยกูจะเลยลาวเลยอยู่กับเวกูจะเลยเนี่ยเป็นเรื่องมันตาอ๋องสองยังไม่หลุดมันเป็นเรื่องที่ตาจีอยู่กับเวก็ไม่ใช่พวกเวอุกท่าก็พิสูจน์ว่าเลยที่ตัวเองกูในเรื่องก็พิบูทาร่าวโควิด19ยอกกู้สมุทรเชิงเดินนี่เนี่ยสเตียงตั้มมาทาร์เรมิโนเนรีที่สูงยังกิโลเมตรมาลู่ยังอาร์เราเนี่ยทันดีทายเนี่ยลู่ยังทูเรดเรมิโนเนรีมาโควิด19ยอกกู้สมุทรลวยกูเร่อัตราเช่าเส้นเนี่ยถ้าตัดจีโอริสิกันนี่ไอ้นายยาวจุดเต็มแก้วตัวมาวะมันจะเลี้ยงมาส่วนยังมาหาอเมริโนเนชัยตาตาเมริโนเนชัยมาตาดิเมริโนเนอเมริตาตาเมริโนเนเนปีจีดกูเมริโนเนรูมาจุดเต็มแก้วตัวมาพี่ป่าเลยจุดเต็มแก้วตัวกูเอาดูว่าล่ะนั่นสังอาญาเนี่ยกันนี่โนมาล่ะอาญาเนี่ยที่เลือกสมาพี่ปีอันนี้ยุคเก่าเปิดลีลาสร้างจิตดูเลยกูจะเล่าหน่อยยุคเก่าเปิดกูจะเล่าหน่อยเล่าสองมาพี่ป่าเลยอัตชาวเสนาแต่จีเยอริสิกันเนี่ยจุดเดิมแม่เก่าตากูเป็นเรื่องมีดาพี่เอาย่าตาเอาเล่าสองตัวมาพี่ปีแม่ปีไปงวยชิดลูมาปีไปเล่นหนีนายเนี่ยสุราอุบลินเนี่ยเชื่อมจากตัวแม่ลูมันจะเล่นได้ในตาจียุคเก่าเปิดก็ไม่เชื่อพวกเขาอุกทากาสุบาร์เลยงาลุยเดลลุยเลยอ่ะเป็นเรื่องมีดาบุชีอ่ะแม่ย่าตาแม่สุรางาลุยยาจีก็ไม่เชื่อเนี่ยเอาเนื้อตัวป่าแม่กว่าที่เรามาพี่เรามาตู้เย่ไอ้เมษานาเนี่ยมีมาเชฟใหญ่แม่กูจะเล่นลองตัวเรามาตู้เย่ยุ่งกับพวกกูจะเล่นไปจ้าบีไล่เก่าออกมาบ่เก่าด่าเรามางานรู้ว่าที่ใดเว้ยไอ้ตระกูลแม่บีอารมณ์ยาวอารมณ์ยาวขมยาเมษานาบีไปเมื่อชีวิตลูกมาบีไปเล่นดีในเนี่ยสุราบิวูรีดีกว่าเชฟใหญ่พี่เรามาบีแม่สุมาเมลมาทบีตัวดูเลวคำดูเองอ่ะเว้ยผมมาเลวสันนัดอยู่การู้แม่บุญแท้การู้เสียตัวดาวบะเบี้ยวสูรุษีเวงูมวยน้องอะไรที่เราจดเดิมเป็นผู้รู้สงนะฮะแต่สายลอดอยู่กับเวอุบลีปูมาลิซังอาคังเอตงเน่แต่สายลอดอยู่กับเวนิวบลีปูมางาจัดที่ข้าวยูยาสมัยดับเชนเอลูพี่เราดูอยู่กับเวกอมสิงห์ทบพยันทาวาเลยอยู่กับเวเนี่ยป้ามูรีฮะจดเดิมแม่กันอีพี่มีอะไรจังทุกยุคใช้ผู้รู้เรื่องอยู่กับเวลีละสังจีพอได้คุปเชเดกน้าอินสติจูมาตาวันชิดูดูกาสบาร์เลยโอ้กูไม่กล้าพิจารณาจดเดิมเก่าเดกี่ตายเลยอ่ะကျွန်တော်တို့ကောင်းနေလို့သုံးသပ်လို့တော့ရတယ်ဒါပေမဲ့ပါလဲဆိုတော့ကျွန်တော်တို့ဒီကျွန်တော်ရေတော့ပဲလေးလာဆောင်ကြီးတုံးခဲ့တဲ့အတွေ့အကြုံရပါတော့အတွေ့အကြုံဆိုတော့အများကြီးတော့မဟုတ်ပါဘူး2015 2019လို့ဟိုမှာကျွန်တော်ဒီပြင်ရေတော့ပဲဆောင်ကြီးခဲ့တဲ့အတွေ့အကြုံရဆိုရင်တော့ဒီမဲလီနယ်ကိစ္စလိုဟာမျိုးခုအဲတခုခုပေါ့ဗျဥမာပြောချင်တာကတော့ဒီလိုမျိုးပြဿနာလေးတွေဖြစ်တတ်တာအများဆုံးကတော့ချူတင်မဲမှာတွေ့ရတယ်ကျွန်တော်ဒါအရင်ကအတွေ့အကြုံရသုံးသပ်ရရင်တော့အဲ့တော့ဒီကျူတင်မဲတွေမှာဒီအငင်းပွားွယ်ကိစ္စရက်တွေမဖြစ်ဖို့တော့အထူးယူဆိုင်ဖို့လိုမယ်လို့ကျွန်တော်တော့ပြောချင်တယ်လက်ရှိမှာကျူတင်မဲကောက်ရမယ့်အသက်60နှစ်အထက်လူကြီးတွေရဲ့စီးရင်ကိုကောက်ခံနေစေဖြစ်တာကြောင့်တိတိကျကျမသိရသေးပါဘူးမန္တလေးတိုင်းမှာမဲပေးခွင့်ရှိသူ48သိန်းကျော်နဲ့မဲရုံပေါင်း9400ကျော်ရှိမှဖြစ်တယ်လို့သိရပါတယ်ကျွန်တော်နိုင်လင်းဦးပါ